ကမ္မရီတာဒီကမ္မအရန်လာတာပေါ့ပြရီပြောပါနဲ့ညီမလေးတွေလာရန်ဖိုင်းတာပေါ့ပြရီပြောပါနဲ့မမလေးတို့ချစ်ကြကောင်းတာမမလေးချိန်တဲ့ဆိုရင်တာအီမီတရားစကံဝင်မလေးတွေချိန်တဲ့ဆိုရင်သမီးရတဲ့ကလေးတွေကြောင့်ပွင့်ဟောတာရင်ပြော ပါဝတ်ရလားစာရမြစ်တာပဲဘာများတရကာတွေတခါထားအောင်မင်းရပါဘူးနဲ့မင်းအကြောင်းတွေငါနားမခါကကြားတာမင်းအပေါက်ကဖော်သမျှတာယုံရအောင်ငါနွားတာအဲ့လိုပြောတာရှိုင်းတာလားမဖြစ်လဲအေးဟုတ်ရှိုင်းတယ်ကွာကိုယ်ကလေးတွေကဒန်ရော်ရီလာပေးတဲ့ကလေးနဲ့ပြင်းမြင်အောင်နေစေမို့ရီတဲ့မဲရွာနေတဲ့စက်တင်ကြီးတဲ့မှာမင်းအုံးမေးရတဲ့ဘာ